Okay, go to chapter 9, audiences. How we know? This chapter will consider the this chapter will consider the importance of researching your audience before an ICT solution is implemented. This ranges from presentation through to actual ICT system which run companies. No matter how large or small the tasks, consideration of the people involved with the presentation of full solution must be taken into account. Okay, so ICT ကဘာလို့တာလဲ ICT ဆိုတော့အခုကနီးပညာကိုသုံးပြီး technology ကိုသုံးပြီးဘာလို့တာပြဿနာတွေကိုဖြေရှင်းပေးတာဟုတ်ပြီနော် solution လုပ်ပေးတာ ICT solution အခုတို့ ICT solution လုပ်တဲ့အခါမှာဒီ solution တွေပုံမှုရဲ့သုံးတဲ့သူတွေရှိတယ် right အဲ့သုံးတဲ့သူတွေကိုကိုတို့က audience လို့ခေါ်တယ်ဟုတ်ပြီနော် so ကိုတို့ရဲ့ audience ကဘယ်သူလဲပေါ့မူတည်ပြီးတော့ကိုတို့ရဲ့ solution ကပုံစံပြောင်းသွားတယ်ဟုတ်ပြီနော် so solution ဆိုတာက let's say ကိုကနေပြီးတော့မင်းတို့ကိုlet's say ဒီ topic တစ်ခုကြောင့်ကိုကသင်ချင်တယ် topic တစ်ခုကြောင့်သင်ချင်တဲ့အခါမှာကိုကအခု ICT solution တခုလုပ်ချင်တယ်ကွာကိုက presentation လုပ်လိုက်တယ် PowerPoint အောင်သုံးပြီးတော့မင်းတို့ lecture site တွေကိုကပြပေးလိုက်တယ်ဒါဆိုလို့ရှိရင်ဗါလဲဒါ ICT solution တခုပဲဟုတ်တယ်မလားဒါကြည့်ပါပြတယ် small ဖြစ်တယ်ဟုတ်ပြီနော်အဲ့လို ICT solution ကနေပြီးတော့ကွာ let's say ကိုကနေပြီးတော့let's say နိုင်ငံတစ်နိုင်ငံလုံးကိုကိုက internet ပေးချင်တယ်အဲ့တော့ကိုက sim card တွေထုတ်ရောင်းတယ်အဲ့ဒါလည်းဗါလဲ ICT solution တခုပဲဟုတ်ပြီနော်ပေးတာတွေကိုကြည့်ရအောင်ကတော့ဗါလဲ ICT solution ပဲဟုတ်ပြီနော် so အဲ့တော့ဘယ်လို solution ပဲဖြစ်နေပါသေးဘာဖြစ်လဲဆိုတော့audience ကတူလားမတူဘူးဟုတ်ပြီနော်ကို single ရောင်းတဲ့သူဘာဖြစ်လဲမြန်မာနိုင်ငံလုံးကသူ့ရဲ့ audience ပဲဟုတ်ပြီနော်အခုတော့ကကြတော့ဘာဖြစ်လဲမင်းတို့မင်းတို့ကိုယ့်ယောက်ကကိုယ့်ရဲ့ audience ပဲဟုတ်ပြီနော်တယောက်နဲ့တယောက်တူကြလားမတူကြဘူးဟုတ်ပြီနော်ဒီမှာကိုတို့ပြီးလို့ရှိရင်ဘာကြောင့်ပြောကြမလဲဆိုတော့ကိုကဒီ legal ဘိုင်းတို့ moral ဘိုင်းတို့ ethical ဘိုင်းတို့ cultural ဘိုင်းတို့ကြောင့်လည်းကိုပြောပြမယ်ဟုတ်ပြီနော် law တွေတော့ခဏထားလိုက် so ပထမဆုံးအနေနဲ့ကိုတို့ဘာရှိမလဲဆိုတော့ audience appreciation ဆိုတာရှိမယ်ဟုတ်ပြီနော် so when planning and creating ICT solutions, it's important to consider the audience who will either use or take part in the solution. The following list shows a number of factors that should be considered. Not all of them are relevant to every proposed solution, of course. Okay, so အခုဆိုတော့ပြောရတဲ့အတိုင်းပဲ ICT solution တစ်ခုလုပ်တဲ့အခါမှာဘာဖြစ်လဲအခုတို့ audience ကိုစဉ်းစားလို့ရတယ် audience ကဘာလဲအဲ့ audience ကအခုတို့ audience ရဲ့ပတ်သက်တဲ့အခု factor တွေကိုဘာလို့လို့ရတယ်အခုတို့အရင်ဆုံးစဉ်းစားရမယ်ဟုတ်ပြီနော် so ဒါဆိုလို့ရှိရင်ဒီမှာ bullet point ဟိုက၄ခုရှိတယ်ပထမ bullet point နှစ်ခုကို Alan ဖတ်ပေးမယ်အောက်က bullet point နှစ်ခုကို Hazel ထပ်ဖတ်ပေးမယ် The age of the target group, young children will have a different appreciation and respond compared to a more mature group or adults, for example. The experiences of the audience, a board of company directors would expect a different approach compared to an audience composed of teenage school children. The expectation of the audience is, for example, if you are advertising or giving a presentation on a new restaurant, an older audience would expect to see fine wines and good waiter service, whereas a group of students would be more interested in pizzas and fast counter service. Knowledge of the audience, for example, graduates in math would expect to see a different approach to a solution than a group of history students. Okay, so now we're going to age. The audience age ကပါလဲပေါ့ဟုတ်တယ်မလားဘာလို့လဲမင်းစဉ်းစားကြည့်တော့ကလေးတွေနဲ့လူကြီးနဲ့အကြချင်းတူပါမလားမတူဘူးဟုတ်ပြီနော်နောက်ပြီးလို့ရှိရင်ကိုတော့ဘာစဉ်းစားရမလဲဆို experience of the audience ပေါ့နော် audience ရဲ့ experiences တွေကိုကိုတော့စဉ်းစားရမယ်နော် audience ရဲ့ဘာ experience ရှိလဲပေါ့ဟုတ်ပြီနော်အခုမှဆိုလို့ရှိရင်ကအခုလက်တွေ company တခု run နေတဲ့ company director တွေနဲ့ဗလဲ high school ကျောင်းသားတွေနဲ့သူတို့ experience ကြီးတူပါမလားမတူဘူးဟုတ်ပြီနော်နောက်ပြီးလို့ရှိရင်ကိုတော့ဘာစဉ်းစားရမလဲဆိုတော့ expectation of the audience ကဘာကို expect လုပ်လဲ audience ကဘာကိုတွေးချင်တာလဲအဲ့ဒါကိုကိုလိုစဉ်းစားရမယ် so ဥပမာဆိုလို့ရှိရင်လက်စီကိုကနေပြီးတော့အခုကနေပြီးတော့ကွာအခုမှ restaurant တခုရှိရယ်အဲ့ restaurant ကိုကိုကြော်ညာရဲ့အနေနဲ့ကို presentation လုပ်ချင်တယ်ဟုတ်ပြီနော်ဒါဆိုရင်ကိုကလက်စီ order audience ပေါ့နော်နေအသက်ကြီးရဲ့ audience ကဘာဘယ်လို presentation မှာသူဘိုင်းမြည်ကြည့်မယ်နေတယ်သူတို့ကဝိုင်ကောင်းကန်းနေမြည်ကြည့်မှာဟောတယ်မလားအဲ့လို beverage တွေမြည်ကြည့်မှာကွာပြီးတော့သူတို့က waiter service ကောင်းတဲ့ waiter service တွေသူကမြင်ကြည့်တယ်ဟုတ်တယ်မလား so ဒါပေမဲ့အပတ်ငယ်တဲ့audience ကကြောက်သူတို့ဘောင်းမြင်ကြည့်မယ်ထင်တယ် presentation မှာသူကနေပြီး let's say က pizza တို့ fast food တို့ဘာလို့အဲ့လိုမျိုးသူတို့မြင်ကြည့်နေပဲဟုတ်ပြီနော် cheap ဖြစ်တာတို့အဲ့လိုမျိုးသူတို့ကဘာလုပ်ရှင်လဲတွေ့ကြည့်နေမယ်ဟုတ်ပြီနော်အဲ့တော့ဘာဖြစ်လဲကိုတို့က audience မှာ motive ပြီးတော့ကိုတို့ရဲ့ solution ကိုပြောင်းပေးရတယ်ဟုတ်ပြီနော်နောက်တစ် factor တစ်ခုကကျတော့ဘာလဲဆိုတော့ knowledge of the audience ပေါ့ audience ရဲ့ knowledge အခုမှဆိုလို့ရှိရင်let's say professor တွေနဲ့ကျောင်းသားတွေနဲ့သူတို့မှရှိတဲ့ knowledge တူပါမလားမတူဘူးဟုတ်တယ်မလားနောက်အခုမှဆို business ကျောင်းသားတွေနဲ့ let's say basic ကျောင်းသားတွေနဲ့ IT ကျောင်းသားတွေနဲ့သူတို့သိတဲ့ knowledge တူပါမလားမတူဘူးဟုတ်တယ်မလားနောက်အခုက business မှာ
let's say ကွာအခု ICT မှာသင်ရတဲ့ let's say RFI တွေပါတော့ basic ကျောင်းသားတော့ပြောလို့ရှိရင် basic ကျောင်းသားနားလဲမလားနားမလဲဘူးဟုတ်ပြီနော် basic မှာသင်ရတယ်ကွာ let's say product life cycle တို့ product management တို့ operation management တို့အဲ့ဒီအကြောင်းတွေပါတော့အကိုတို့ကနေပြီးတော့ IT သမားကိုသွားပြီးတော့တို့နားလဲပါမလားနားမလဲဘူးဟုတ်ပြီနော်အဲ့လိုမျိုးရှိနိုင်တယ်အဲ့တော့ကိုတို့ကဘာ view site ကမလဲ knowledge ကိုလည်း view site ကမယ်ဟုတ်ပြီနော် so အကိုတို့ကဒီလို factor တွေကိုကိုတို့ကအကိုတို့ကကွာဒီမှာနေထိုင်နေသိမှာလားမသိဟုတ်တယ်မလားအခုမှ audience ရှိမယ်ကွာအေး audience တွေကသူတို့အသက်ကဘယ်လောက်လဲသူတို့ experience တွေကပါတယ်သူတို့ expectation တွေပါတယ်သူတို့ knowledge တွေပါတယ်ကိုက magically သိနိုင်လားမသိနိုင်ဘူးဟုတ်ပြီနော် so ဥပမာဆိုရင်ကွာ let's say အကိုကနေပြီးတော့ဒီမှာနေပါဦးတို့ရှိရဲခွက်တစ်ခုရှိအဲ့ shortcut မှာကိုကဘာလုပ်မလဲဆိုတော့ထမင်းဆိုင်တစ်ဆိုင်ဖွင့်နေတယ်ဟုတ်ပြီထမင်းဆိုင်တစ်ဆိုင်ဖွင့်နေတယ် let's say ကိုထမင်းဆိုင်မို့ကိုက let's say restaurant ကြီးတရုတ်စားသောက်ဆိုင်တစ်ဆိုင်ဖွင့်နေပဲထားရပါတော့ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဘာဖြစ်လဲအကိုရဲ့ audience ကဒီရက်ကွက်ထဲမှာနေရဲ့သိရမလားလူတွေပေါ့ right သူတို့ကကိုယ့်ရဲ့ audience ပဲဒါဆိုလို့ရှိရင်ကအကိုကအဲ့ဒီ audience ရဲ့အဓိကဒီ age တွေ experience တွေ expectation တွေ knowledge တွေကိုသိမလားနေထိုင်နေမသိဘူးဟုတ်တယ်မလားသိအောင်လို့ကိုရင်ဘာလုပ်ကလဲအရင်ဆုံးအကိုက research လုပ်ကြတယ်ဟုတ်ပြီနော် some research needs to be done first to find out about the target audience this could be done by ဆိုပြီးတော့ဒီမှာ bullet point 3ခုရှိရဲအဲ့ဒါကိုဟိုဟာဖတ်သိခြင်းနဲ့သုံးနှစ်တွေကိုဖတ်သိခြင်းနဲ့အကိုကွင်းနဲ့ဟာရောဖတ်မှာလား yes interviewing a core session of the target group to find out how to engage the audience. If this is for a major ICT solution, then it may have to involve many of the techniques that were described in Chapter 7, giving out questionnaire to people in a target group to find out their background, interests, and so on, so that the final solution can be tailored to meet the full expression of the audience. Carrying out market research this could involve the two techniques described above, but will certainly involve a more sophisticated and in-depth analysis of the data received. It will all depend on how large the affected audience is likely to be. Okay ဒါဆိုလို့ရှိရင်ကိုကဘာနည်းရှိရဲဆိုတော့ကိုတို့ကဒီ target group ကို interview လုပ်ကြည့်လို့ရတယ်ဟုတ်တယ်မလားနော်သူတို့ရဲ့ကွာ knowledge ကြောင့်သူတို့ရဲ့ experience ကြောင့်ကိုဘာလို့လဲ interview လုပ်လို့ရတယ်ဟုတ်ပြီနော်ဒီမှာ target group ဆိုတာမင်းတို့သိကြလားသိရနော်ဆိုတော့ target group ဆိုတာဘာလဲဆိုတော့ကွာ let's say ကိုက audience ကိုရှိရယ် let's say ကွာကိုကကျောင်းသားအယောက်100ရှိရယ်အဲကျောင်းသားအယောက်100ကိုကိုကဘာလုပ်ချင်လဲဆိုတော့ကိုက party လုပ်ချင်တယ်ကွာဒီကျောင်းသားရောက်တယ် party လုပ်ပေးချင်တယ်အဲ့တော့ကျောင်းသားတွေကသူကဘယ်လိုဟာမျိုးသဘောကျလဲကိုကမသိဘူးကိုကအဲ့လောက် find out ချင် research လုပ်ချင်တယ်အဲ့တော့ကျောင်းသားရောက်100လောက်လိုက်ပြီးအစီပြပါမလားအဆင်ပြေဟုတ်တယ်မလားအဲ့တော့ကျောင်းသားရောက်100ရောက်ကွာကျောင်းသား1000လောက်ကိုက target group အနေနဲ့ကိုကခေါ်လိုက်မယ်ပြီးရင်အဲ့ကျောင်းသား10ယောက်ကိုကမေးလိုက်မယ်ဟုတ်ပြီနော်အဲ့ဒါကိုပြောချင်တာ target group ဆိုတာဘာလို့တာလဲရှိနေတဲ့ population တွေကကိုနည်းနည်းယူလိုက်တာကိုပြောတာဟုတ်ပြီနော်sample လို့လည်းခေါ်တယ် focus group လို့လည်းခေါ်တယ် okay နောက်တစ်ခုကိုဘာလို့လုပ်ရသေးလဲဆိုတော့ကိုက questionnaire လုပ်ပြီးလို့ရတယ် survey ကောက်လို့ရတယ် right အဲ့ဒါတစ်ခုရှိတယ်ဟုတ်ပြီနော်နောက်ပြီးကိုဘာလို့ရ market research ပဲလုပ်လို့ရတယ် market research ကကြတော့ဘာဖြစ်လဲဆိုတော့ business သက်ဆိုင်သွားပြီ market research မှာကိုလုပ်လို့ရတဲ့နည်းတွေအများကြီးရှိတယ်ဟုတ်ပြီနော်so ဒါကဘာလို့တာလဲဒီ ICT audience က factor တွေကိုကိုတို့ကလေ့လာတဲ့အခါမှာသုံးလို့ရတဲ့ technique တွေဟုတ်ပြီနော် so what I want you guys to do it အခုပြင်သွားတာအဲ့ဒါကိုတစ်ချက်ပြန်ဖတ်စေချင်တယ်ဟုတ်ပြီနော်ဒါလေးပြီးနားမလည်တာရှိရင်ကိုမေးပါ giving a sample presentation to an audience ကိုကိုတို့က presentation ခုပေးတာပေါ့ so let us now consider a phone company who market a number of different mobile phones. The company has decided to do two presentations regarding the sales and features of 4 different mobile phones they market and sell. One presentation is to be given to the sales team who will receive different bonus payments depending on the phone sold. A second presentation to be given to a potential growth customer. Okay, so let's say ကိုတို့ကနေပြီးတော့ကိုက phone company တခုပေါ့ဟုတ်ပြီနော်ကို phone company ကဘာလုပ်လဲ we market a number of different mobile phone different mobile phone တွေကိုဘာလုပ်လဲ manufacture လုပ်တယ် market လုပ်တယ်ဟုတ်ပြီနော် so ကိုတို့ကဘာလုပ်မလဲဆိုတော့ကိုတို့ presentation လုပ်မယ်ကို report တစ်ခုလုပ်မယ် report ကဘာလို့လုပ်မှာလဲဆိုတော့ကိုတို့ဖုန်းတွေရဲ့ sales ရဲ့ feature တွေရဲ့ဟုတ်ပြီနော်ကိုတို့ထုတ်တဲ့ဖုန်းလေးမျိုးက sales ရဲ့ feature တွေကိုကိုတို့ဘာလုပ်ချင်တာလဲ presentation လုပ်ချင်တယ်ဒီမှာ presentation ကို presentation တစ်ခုပဲမလုပ်ချင်ဘူးကိုတို့ဘာလုပ်ချင်လဲ presentation နှစ်ခုလုပ်ချင်တယ်ဘာလို့ဆိုတော့ကိုတို့ presentation လုပ်ချင်တဲ့ audience ကနှစ်ခုရှိလို့ presentation audience တစ်ခုကဘာအတွက်လဲဆိုတော့ sales ရဲ့အတွက်နော် who will receive different bonus depending on the phone so နောက်တစ်ခုကကျတော့ဘာဖြစ်လဲ customer တွေအတွက်ဟုတ်ပြီနော် so ဒါဆိုမင်းတို့သိကမှာအကိုက
လောက်ချင်တဲ့ဟာကတခုလည်းဟုတ်တယ်မလားဒီ sales နဲ့ feature of four different form ကိုဘာလို့ချင်တာလဲ presentation လုပ်ပေးချင်တာဒါပေမဲ့ audience material အတွက်ကြောင့်မလို့ကို presentation တစ်ခုပဲလုပ်ပြီးတော့နှစ်ခုဆုံးပြလို့ရမလားမရဘူးဟုတ်တယ်မလား audience material တွေကသူတို့ expectation တွေဘာတွေကဘာဖြစ်လဲတယောက်နဲ့တူလားမတူဘူးအဲ့တော့ကိုတို့ကဘာဖြစ်လဲ different presentation လုပ်ပေးရတယ်ဒါဆိုနည်းနည်းသဘောပေါက်လာမသိ audience ကြောင့်ဘယ်လို presentation ကကွာသွားလဲဆိုတာဘယ်လို solution ကကွာသွားလဲဆိုတော့ဘောပေါက်ကြရနော် okay so how would these two presentations differ the first group the sales team will have technical knowledge and will be interested in the profitability of each sale ဟုတ်တယ်မလား sales team ကကျတော့ဘာဖြစ်လဲသူတို့ technical knowledge ရှိမယ်ဒီ business ပတ်သက်တဲ့ knowledge ရှိလိမ့်မယ်သူတို့ကဘာကို give ဆိုင်တယ်ဒီ sales ကိုကြီးစီကဘယ်လောက်မြတ်လဲဆိုတော့သူတို့ give ဆိုင်တယ် second group end user customer ကျတော့ဘာကို give ဆိုင်တယ်ဒီဖုန်းနဲ့ဈေးနှုန်းကို give ဆိုင်တယ်ပြီးလို့ရှိရင်ဒီဖုန်းတွေမှာပါမဲ့ feature တွေကိုသူတို့က give ဆိုင်တယ်ဟုတ်ပြီနော် so အဲ့တော့ဘာဖြစ်သွားလဲ ICT solution မှာပဲဘာဖြစ်သွားလဲကိုတို့က same data same information ဒါပဲဘာဖြစ်သွားလဲ solution ကကွာသွားတယ် audience ပေါ်မူတည်ပြီးတော့ the language used the need for multimedia the language of the presentation the need for audience participation and the example used to illustrate starting points are all key factors when writing the presentation let's look at each of these items now ကို presentation တခုလုပ်တဲ့အခါမှာကိုစဉ်းစားမဲ့ factor လေးရှိတယ် so language use ရဲ့ multimedia use ရဲ့ကိုနှိမ့်လိုက်ဖတ်ပြီးမယ် language presentation ရဲ့ interactive presentation ရဲ့ example use ရဲ့ကို let's see ဟိုဖတ်ပြီးမယ်hand use ဖတ်ပြီးမယ်ဟုတ်ပြီနော် VUL ကအဲ့ဒါဘယ်လိုတက်ခဲ့လဲ vulgarity vulgar ဆို vulgar ဖြစ်တယ်ဆိုတာရိုင်းတာကိုပြောတာ vulgarity ဆိုတာရိုင်းစားမှုပြောတာဟုတ်ပြီနော် vulgarity language you know vulgarity or use of inappropriate language since this can easily offend people the use of technical terms should be preserved for an experience for our technical audience multimedia use of sound video and animation will always catch the attention of the audience but it is important not to overdo it in case the message get hidden because of too many distractions in the presentation. A young audience is more likely to respond to loud music and inverted video clips. Complicated descriptions are often better explained using graphs and or animations. Length of presentation. Long presentation will only work if they are interested and engage the audience. A very young audience will quickly get bored and start to become restless. Interactive presentation. Asking questions or getting the audience to try things is always a good strategy, but always be aware that not everyone wants to take part. Example sheet. When using example to illustrate ideas, members do be understanding example don't refer to meat products if the audience is vegetarian or to alcohol if the groups contain people who could be offended by this reference. Okay, so language useကိုကြည့်ကြည့်အောင် no vulgarity or user inappropriate language say this can easily offend people the user taking time should be reserved for an experience or technical audience so အခုတို့က language တစ်ခုကိုသုံးတဲ့အခါမှာဘာဖြစ်လဲဆိုတော့အခုတို့ inappropriate ဖြစ်တာတွေရိုင်းတာတွေသုံးတင်တာမသုံးသင့်ဘူးဟုတ်တယ်မလားနောက်ပြီးလို့ရှိရင်ဘာဖြစ်လဲ technical term တွေအခုတို့သုံးတင်တာမသုံးသင့်ဘူးဟုတ်တယ်မလား technical term တွေအခုတို့မသုံးသင့်တာမဟုတ်သုံးသင့်တယ်ဘယ်သူတွေအတွက်ပဲသုံးသင့်လဲဆိုတော့အခုတို့ကဒီ technical knowledge ရှိတဲ့သူတွေနားလည်တဲ့သူတွေအတွက်ပဲကိုကသုံးစေချင်တယ်ဟုတ်ပြီနော် so အခုလက်စီကိုကနေပြီးတော့လက်စီ IGCC ကျောင်းသားတွေကိုကိုကနေပြီးတော့ဒီ business ကိုကဘယ်လိုပြောမလဲ presentation လုပ်ပြီးအခုကပြောတယ် hedge fund တို့ future တို့ဘာလို့ပြောလိုက်တယ်မင်းတို့နားလဲမလားနားမလဲဘူးဟုတ်တယ်မလားနော်မင်းတို့နားလဲတယ် knowledge ရှိတယ်ဟုတ်တယ်မလားအဲ့တော့မင်းတို့နားလဲတဲ့ဟာကိုပဲကိုကပြောပြပေးရမယ် so အခုနောက်မှာဘာရှိတော့ multimedia use ရှိတယ် multimedia use ကြတော့ကိုဒီ presentation မှာဘယ်လို media တွေသုံးလဲပေါ့နော်ဒီအခုအပန်တွေ sound တွေ video တွေ animation တွေသုံးလို့ရှိရင်ဘာဖြစ်လဲ attention catching ဖြစ်တယ်အဲ့တော့အဲ့ဒါရကောင်းတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့အများကြီးထပ်သုံးလို့ရှိရင်ဘာဖြစ်လဲအကုန်လုံးကရှုပ်ရက်ခတ်ပြီးတော့ဘာဖြစ်သွား distracting ဖြစ်သွားနိုင်တယ်ဟုတ်ပြီနော်နောက်ပြီးလို့ရှိရင်ဟိုပို့ပြီးတော့အရန် audience ပေါ့နော်ငယ်ရွယ်တဲ့ audience ကဘာဖြစ်လဲပို့ပြီးတော့ကြိုက်လေပဲဒီ graphic တွေပါများလို့ရှိရင်complicated description are often better explained using graph or animation တချို့အရန်ကိုခက်ခဲကြည့်ရတဲ့ data တွေကအခုဘာဖြစ်လဲ graph တွေ animation တွေသုံးပြီးတော့ပြတင်တယ်ဟုတ်ပြီနော်နောက်တစ်ခု language presentation ကဘာလို့ကြာတင်လဲပေါ့presentation ကဒီက presentation အရန်ကြာမယ်ဆိုလို့ရှိရင်အဲ့ presentation က strong စားဖို့ကောင်းမှာ engage ဖြစ်တော့မှာဘာဖြစ်လဲ audience ကသဘောကျနိုင်မယ် presentation ကအရန်ကြာတယ်ကောင်းလည်းမကောင်းဆိုလို့ရှိရင်ဘာဖြစ်လဲအဆင်ပြေမလားအဆင်မပြေဘူးဟုတ်ပြီနော်နောက်ပြီးတော့ presentation လုပ်တဲ့အခါမှာအချိန်ကဘာဖြစ်လဲဆိုတော့အသက်ကဒီအခုတို့ audience ကအသက်ငယ်လေးပို့ပြီးတော့ပြင်းတက်လေပဲဟိုဘယ်နဲ့အဲ့ဒါကိုသိရမယ်
ဟုတ်ပြီနော် asking question or get နောက်တစ်ခုက interactive presentation interactive ဆိုတာ basically presentation မှာကဘယ်လောက် interactive ဖြစ်လဲပေါ့ဒီ audience ကအကုန်လုံးနဲ့အတူဘယ်လို like ပြီးတော့သိရမလားinteract လုပ်လို့ရတယ်ပေါ့နော်အဲ့ဒါကိုပြောချင်တာ so asking question or getting the audience to try this always a good strategy ဟုတ်ပြီနော်အခုတို့ဒီ presentation လုပ်နေတဲ့အခါမှာအခုတို့ကမေးခွန်းတွေမေးခိုင်းတယ်ကွာပြီးတော့ဒီ presentation လုပ်နေတဲ့အခါမှာကျောင်းသားတွေကိုအခု like လုပ်ခဏတာပေါ့ဟုတ်တယ်မလားအဲ့ဒါကဘာဖြစ်လဲဘယ်တော့မှကောင်းတဲ့ strategy ကိုဖြစ်တယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့ but always be aware that not everyone wants to take part လူတိုင်းကအဲ့လိုပဲလုပ်ချင်တာလူတိုင်းကတော့စကားမပြောချင်ဟုတ်တယ်မလားလူတိုင်း presentation တချို့တူများက presentation မကြည့်နေတာတကယ်ကိုယ့်ဘာကိုဘာမှ interact မလုပ်ချင်ဘူးအဲ့လိုမျိုးရှိတယ်ဟုတ်ပြီနော် so အဲ့တော့မင်းတို့ကတကယ်အပြင်မှာ professional presentation လုပ်မယ်ဆိုလို့ချင်းအဲ့ဒါလေးတွေကိုသဘောပေါက်ကြမယ်ဟုတ်ပြီနော်လက်စစ်ကမင်းတို့ကျောင်းကမင်းတို့ presentation လုပ်ကြပဲထားပါတော့မင်းကနေကြောက်တွေ့တဲ့ကျောင်းသားတိုင်းအောင်မင်းတို့ presentation လုပ်နေ audience မှာရှိတဲ့လူတိုင်းကိုလိုက်ပြီးတော့မိခိုးတွေမေးခန်းလို့ရမှာမရဘူးဟုတ်တယ်မလားနော်အဲ့လိုမျိုးရှိတယ် so exam use လည်းရှိသေးတယ်အခုတို့ exam သုံးတဲ့ဟာလည်းဘာဖြစ်ကြမလဲဆိုတော့အခုတို့ကတခါကျလို့ရှိရင်အခုစကားပြောတဲ့အခါမှာကိုတို့ exam သုံးတယ်ဟုတ်တယ်မလားတခါကျလို့ရှိရင်အခုလည်းဘာဖြစ်လဲမင်းတို့စာရှင်းပြတဲ့အခါမှာကို exam သုံးမရှင်းပြဟုတ်တယ်မလားအဲ့လို exam သုံးမရှင်းပြတဲ့အခါဘာဖြစ်ကြမလဲဆိုတော့ exam တွေကဒီ audience အတွက် appropriate ဖြစ်ကြမယ်ဟုတ်ပြီနော် so ဥပမာဆိုလို့ရှိရင်ကွာ let's say အကိုကနေပြီးတော့let's say vegetarian တွေကိုသွားပြီးတော့ presentation လုပ်ပေးနေတယ်အဲ့မှာကိုကပြောတယ်အကွာ exam ထဲမှာကိုကဘာပြောလိုက်လဲဆိုတော့ဒီ steak ကဘယ်လောက်စားလို့ကောင်းလဲဆိုကိုပြောလိုက်တယ်အဲ့ဒါအဆင်ပြေဟုတ်တယ်မလားနော်ဟို steak တွေဘာရဘယ်လောက်စားလို့ကောင်းလဲဆိုတာကိုဒီ vegetarian နားလဲမလားနားမလဲဟုတ်တယ်မလားအဲ့တော့ဘာဖြစ်ကြမလဲအကိုပေးတဲ့ exam တွေကဘာဖြစ်ကြမလဲ audience နဲ့ကိုက်ကြည့်တဲ့ဟာဖြစ်ကြမယ်ဟုတ်ပြီနော် okay ဒါဆိုအဆင်ပြေရရင်နော် okay ဆက်သွားကြမယ် okay let's see the data to be used okay so ဒီ presentation နှစ်ခုတွေမှာသူတို့က group company ကဘာ data တွေသုံးလဲဆိုတော့အောက်က data တွေသုံးသွားဒီ data ရဲ့ဒီ data တွေသုံးသွားเนาะဒီ table နှစ်ခုက data တွေကိုသုံးသွားတယ် so group ကြည့်ကြည့်အောင် the data to be used in the two presentation is based on the following sales on each phone over 3 years ဟုတ်ပြီနော်ပြီးရင် selling price on each phone percentage profit made on each phone how the prices and profit margin change over the 3 year period ဟုတ်ပြီနော်ပြီးလို့ချင်းဘာဖြစ်လဲ feature of each phone နားလည်ကြလားမသိဘူးဟုတ်ပြီနော်ဒီမှာကြာဘာဖြစ်လဲအခုနောက်ဆက်လေးမှာကွာအခုဖုန်းလေးမျိုးရှိရဟုတ်တယ်မ neo ဖုန်းရှိရ repair ရှိတယ် win try ရှိမယ်ပြီးရင် Samsung ဆိုတာရှိမယ်ဟုတ်ပြီနော် so နောက်ဆက်လေးမှာဘာဖြစ်လဲ retail price ကကို400နဲ့ရောင်းတယ်နောက်ဆက်5မှာ440နဲ့ရောင်းတယ်နောက်ဆက်6မှာ450နဲ့ရောင်းတယ်နောက်ကို profit ကဘယ်လောက်ရရဲ 35% ရရဲနော်ဒီမှာ profit ကဘယ်လောက်ရရဲ 37% ရခဲ့တယ်နောက်ဆက်6မှာ profit က 40% ရခဲ့တယ်ဟုတ်ပြီနော်ဘောပေါက်ကြလား so အောက်မှာကျတော့ဘာဖြစ်လဲဆိုဒီဖုန်းရဲ့ feature တွေပေါ့နော်အကုန်လုံးဘာဖြစ်လဲအကုန်လုံးမှာ camera ရှိတယ် memory ကကျတော့ neo phone က16 GB တယ်ဒီမှာဟို Samstock နော် sorry နော် Samstock မဟုတ် Samstock ကကျတော့ဘာဖြစ်လဲ 64 GB ဖြစ်တယ်ဟုတ်ပြီနော်ပြီးတော့ touch screen ဘာဖြစ်လဲtouch screen ကကျတော့ဘာဖြစ်လဲ neo phone က touch screen ပါတယ်ဒီအောက်ကဒီနှစ်ခုက touch screen မပါဘူး Samstock က touch screen ပါတယ်ဟုတ်ပြီနော်အဲ့လိုမျိုးလေးရှိ MD player ပါလားဟုတ်ပြီနော် so ဒါနဲ့ဟိုကိုနည်းနည်းအင်္ဂလိပ်နဲ့ပတ်သက်တာလေးကိုပြောပါဦးမယ် so ဒါဆိုကြည့်ရကွာဒီဒါကြပါ branding လို့ဟုတ်တယ်မလား branding ဖြစ်တဲ့အတွက်ကြောင့်မလို့ကိုတို့ကpronunciation ကိုသိနိုင်တာမသိနိုင်ဘူး right so ဒါဆိုကိုကြည့်လိုက်ကွာဒီမှာ SCMST ရဲ့ Samstock so အဲ့တော့အကွာကွာစိတ်ထဲမှာတွေးလိုက်တယ်ဒီကောင် Samstock လားပေါ့နော်ဒါပေမဲ့မင်းတို့စဉ်းစားကြည့်လိုက်အကွာဖုန်းတွေအကြောင်းပြောနေတာ Samstock ဖြစ်နိုင်တာ Samstock ဖြစ်နိုင်တာ Samstock ပဲဖြစ်နိုင်ဟုတ်တယ်မလား so ဒါဒီနေ့မင်းတို့ general knowledge နဲ့ကိုပြောတာပေါ့တခါကြလို့ရှိရင်အင်္ဂလိပ်စာမှာဒီအဲ့လို brand name တွေရှိနေမှာကွာကိုမသိတဲ့စကားလုံးရှိနေမယ်အဲ့ဒါကြီးအဲ့ဒီစကားလုံးတွေကို pronounce လုပ်မဲ့အခါမှာသိရမလားနည်းနည်း content ကို like relevant ဖြစ်လားမဖြစ်လားစဉ်းစားကြည့်ပေါ့နော်ပြီးလို့ရှိရင်အတန်ထွက်ပေါ့ဟုတ်ပြီနော်ဘာလို့ဆိုတော့သိရမလားဒီအကိုတို့ကအင်္ဂလိပ်စကားလုံးအကုန်လုံးသိမှလည်းမဟုတ်ဘူးတဲ့မလားအဲ့ဒါကြောင့်ပေါ့နော် okay so ဒါဆိုလို့ချင်း basically ဒီကောင်တွေမျိုးနားလည်ကြပြီလားနားလည်နော်It is worth remembering here that customer would be more receptive to colors, supporting images, and special effects, whereas the sales team simply want to know the facts. Customer, on the other hand, really want to be entertained by the phone presentation. Hope you know? So, customer ရဲ့ဘာဖြစ်လဲ color တွေကိုသူတို့သဘောကျမယ်ဓာတ်ပုံတွေသဘောကျတော့ special effect တွေသူတို့သဘောကျမယ်ဟုတ်တယ်မလား Now sales team ကကြတော့ဘာဖြစ်လဲသူတို့ facts တွေပဲလိုချင်တာ
ဟုတ်မလား customer ကြောင့်ဘာဖြစ်လဲ they want to be entertained by the presentation နော်ဟိုဒီ sales ကကြောက်တော့ဘာလဲ entertain ဖြစ်ဖို့လိုတာဖြစ်မလို့သူတို့ဒီ fact တွေသိရပြီနော်ဒါပေမဲ့ဘာဖြစ်လဲ customer ကြောက်တော့ဘာဖြစ်လဲသူတို့ they don't want to get bored they want to be entertained ဟုတ်ပြီနော်အဲ့လိုမရှိရဟုတ်ပြီနော် okay so အခုဒါကိုဘာလို့တခြားပြောနေရလဲဆိုတော့အခုမင်းတို့ကိုproject ပေးပါမလို့ဟုတ်ပြီနော်ဒီမှာ exercise ရှိရယ် so exercise 9ကိုကြည့်ကြအောင် produce the two presentation for the scenario given in session 9.1.1 ဘာလို့ခိုင်းလဲဆိုတော့ presentation နှစ်ခုလုပ်ခိုင်းတာဟုတ်ပြီနော်ဒီမှာပေးထားတဲ့ data ကိုသုံးပြီးတော့မင်းတို့ဘာလုပ်ပေးရမလဲဆိုတော့ presentation နှစ်ခုလုပ်ပေးရမယ်ပထမဆုံး presentation ကဘယ်သူတွေ့လဲဆိုတော့ marketing ရဲ့ sales team အတွက် presentation တစ်ခုလုပ်ပေးရမယ်နောက်တစ်ခုကဘယ်သူတွေ့လဲဆိုတော့ a group of customer အတွက်ဘာလုပ်ပေးရမလဲမင်းတို့ presentation လုပ်ပေးရမယ်ဟုတ်ပြီနော်ဘောပေါက်ကြလားဒါကိုတော့ဘာသုံးပြီးလုပ်ကြမလဲ PowerPoint ကိုသုံးပြီးလုပ်ကြပါဟုတ်ပြီနော် so using your knowledge from session 9.1 and chapter 19ဟုတ်ပြီနော်ဒီမှာရှေ့က 9.1 မှာသုံးထားတဲ့ရထားတဲ့ knowledge ရဲ့ chapter 19မှာchapter 19ကဒီ presentation လုပ်တာ presentation ကိုသင်ထားတော့ရထားတဲ့ knowledge ကိုသုံးပြီးဘာလုပ်ကြမလဲမင်းတို့က present လုပ်ပေးမယ်ဟုတ်ပြီနော်အဲ့ presentation လုပ်ခါမှာမင်းတို့ကမှာဒါလေးကို section ရိုက်ပြီးတော့ခိုင်းတန်းပြီးတော့ PowerPoint နဲ့ထည့်လို့ရလားထည့်လို့မရဘူးဟုတ်ပြီနော်မင်းပေချာလုပ်ပေးရမယ်ဟုတ်ပြီနော်တစ်ခုကဘယ်သူအတွက်လဲ sales team အတွက်နောက်တစ်ခုက group of customer အတွက်သဘောပေါက်ကြလားဟုတ်ပြီနော်for the mobile phone feature you may like to use icons such as built-in camera memory touch screen mp3 player ဟုတ်ပြီနော် so ဒီကောင်ကိုဒီတစ်ပတ်တော့မလုပ်သေးဘူးဟိုနောက်တစ်ပတ်မှာမင်းတို့ assign လုပ်ပေးမယ်ဟုတ်ပြီနော်ဒီတစ်ပတ်ကိုမင်းတို့ကိုယ့်ဘောက်စပြီးစဉ်းစားကြည့်နေလို့ရှိရင်လည်းစဉ်းစားလို့ရပြီဒါပေမဲ့ကိုနောက်တစ်ပတ်မှာကိုဒါမင်းတို့ A စာပေးမယ်ဟုတ်ပြီနော် law တွေတော့မင်းတို့ဒီတစ်ပတ်တော့မင်းတို့လုပ်ကြမလို့သေးဘူးဒါပေမဲ့ကိုနည်းနည်း intro ဝင်ထားတာဟုတ်ပြီနော် PowerPoint နဲ့ပတ်သက်ရင်မင်းတို့ဘာလုပ်ကြမလဲ presentation လုပ်ကြမယ် project တစ်ခုလုပ်ကြမယ်ဟုတ်ပြီနော်ဒီလားပါ okay so ဆက်သွားကြည့်အောင်ဒါမင်းတို့အခုမင်းတို့ဒီတစ်ပတ်လုပ်ကြမယ်နောက်တစ်ခုကဘာလဲဆို additional example the second example which is the introduction to exercise 9b consider producing a presentation on the increase in world population over the next 10 years the presentation is to be given to two different audiences okay so အခုတော့ presentation တစ်ခုလုပ်ချင်တယ် presentation topic ကဘာလဲဆိုတော့ increase in world population over the next 10 years ဟုတ်ပြီဒါကကိုရဲ့ topic ဒီ topic ကိုကိုကဘယ်သူတွေပေးချင်လဲဆိုတော့ကိုက adults ကိုတခုလုပ်ပေးချင်တယ် children of primary school age ကိုကိုကတခုလုပ်ပေးချင်တယ်5 to 11 years ကိုကတခုလုပ်ပေးချင်တယ်ဟုတ်ပြီနော် so မင်းတို့က project ကြောင်းပြောခဲ့အကိုရင်ပြောပါမယ်အခုလို့ရှိမှာကဘာဖြစ်လဲ customer တွေနဲ့ sales team တွေဒါနှစ်ခုက adult တွေပဲ right ဒီလူကြီးတွေကိုကဘယ်လို presentation လုပ်ရမယ်ဆိုတော့အကိုဒီမှာပြောသွားပြီဟုတ်ပြီနော် so how about for kids ကလေးတွေကိုကိုကဘယ်လို presentation လုပ်မယ်ပေါ့ so ဒါဆိုကြည့်ကြအောင် we have already covered aspect of an adult audience what needs to be considered when presenting to young children ဟုတ်ပြီနော် young children ကို present လုပ်မဲ့အခါမှာကိုတို့ဘာလို့စဉ်းစားဖို့လိုမလဲပေါ့ so careful consideration needs to be given to font types used a large font size is more likely to make young children interested ဟုတ်တယ်မကလေးကဘာဖြစ်မလဲ font သေးလေးတွေတို့ဖတ်ချင်မှာမဖတ်ချင်ဘူး font အကြီးကြီးပဲဘာလို့ချင်လဲဖတ်ချင်တယ်ဟုတ်ပြီနော်နောက်ပြီးလို့ရှိရင်ဘာဖြစ်လဲ bright colors ဝယ် keep their attention ကလေးကြဖို့တော့ဘာဖြစ်လဲအလင်းရောလုံးဝ bright ဖြစ်တဲ့ color တွေနောက် colorful ဖြစ်တာတွေသူတို့ကဘာဖြစ်လဲပို့ပြီးသဘောကျကြတယ်ဟုတ်ပြီနော် okay နောက်တစ်ခုရှိသေးတယ် use of the correct language အခု language ကိုတည်တည်ချာလုပ်သုံးပေးရမယ်ကလေးတွေအရင် complicated ဖြစ်တဲ့ language ကြီးမင်းတို့သုံးမလားတော့သူတို့သဘောကျမှာသဘောမကျဘူးဟုတ်ပြီနော် so let's say ကိုဒီမှာကြည့်လိုက်အခုဒီမှာ report ရှိရယ် report မှာကိုမင်းတို့ပြောချင်တယ်ဒီ2015 2016မှာဒီ percentage profit က3940တက်သွားတယ်ကွာအခုကမင်းတို့ပြောချင်တယ်ဒါဆိုကိုကနေပြောလက်လူကြီးဆိုကိုဒီလိုပြောလိုက်ရတယ် in 2015 the profit was 37% whereas in 2016 the profit was 40%. Therefore, we can see that in the span of 1 year, the profit increased by 3%. ဟုတ်ပြီနော်ဒါကိုလူကြီးတွေပြောတာဟုတ်ပြီနော်အရှေ့ကြီးပဲဟုတ်တယ်မလားကလေးတွေကိုအဲ့လိုပြောတယ်သူတို့နားလည်ပါမလားနားမလည်ဘူး right so ကလေးတွေကိုဘယ်လိုပြောလို့ရလဲin 1 year profit increase ဒါပြီးပြီဟုတ်ပြီနော် so ဒါဆိုတေချာနားလည်ရမယ်ဟုတ်ပြီနော်ဒါအခုတော့ဘာလုပ်ပေးရမလဲလုံးဝlanguage ကို damn down လုပ်ပေးရမယ်ဟုတ်ပြီနော် so အခုစောစောပြောသွားတဲ့အရှေ့ရုပ်ကွာမင်းတို့လက်စီအကိုစာနဲ့ရေးပဲထားပါတော့မင်းတို့ကောင်မမင်းတို့တော့ဘာဖြစ်လဲပြင်ဖက်ကပြင်မယ်ဟုတ်တယ်မလား right so အဲ့တော့မင်းတို့ယူဆိုင်ပေးရမယ် so use of lots of images to make it amusing အခု sound effect တွေထည့်ပေးနေတယ်အခုဓာတ်ပုံတွေအများကြီးထည့်ပေးလို့ရတယ်ပို့ပြီးတော့ကြည့်လို့ကောင်းအောင်ဟုတ်ပြီအဲ့လိုလုပ်ပေးလို့ရတယ် so use of slide transition and animation to keep their attention ဟုတ်မလားအခု slide transition တွေသုံးမယ် animation တွေသုံးပြီးတော့သူတို့ဘာဖြစ်လဲ
through attention go down go low me. How we know? Okay. It is important to remember that the exam given in section 9.1 was a presentation of two very different groups of people. However, the audience may be actually a user of the ICT solution. To meet the audience requirement in this case also require a number of key consideration. Okay. So according to law, the shema exam be what by the lower different people group to be exam be law. Okay, now, damn good the audience got lower to create I think. Okay, now. So let's say go audience got by the ICT software to go 20 days. It's software to go presentation baby. Okay, now. That's why you go about how scale the workforce. The workforce got bloody scale level. How is the work? The workforce got the bloody level. The workforce might go display the duration. I'm sure go allow the public. Additionally, go to Sinabiame. Same jala. Okay. So exercise 9 GEL. Dago middle go develop it in how. Produce 2 slide presentation on changes to the world population. One presentation is aimed at an adult audience and the other is in a very young audience, 5 to 11 years. Write down your reason for the features of each presentation you produce. So, I go back to the example. PowerPoint presentation presentation slide slide changes to the world population so the council presentation presentation of Batia Metro Minubia, Blue Logan, Internet research of Gami. Hobina? All didn't knowledge, sign Nala. Hobina? So, the audience na good to go or Luigi to a mino presentation of Biame, not to go your clay to presentation of Biame. Hobina president Kuma Babaka, Papiame, it's like a Nakuzi Bame. Hobina? Okay. Okay, Pilochi and Gro Mino Baba Biame so do. You have to also write down your reason for the feature of each presentation you produce. The presentation feature I don't know. Feature I don't know about the feature I don't know. So, let's say the presentation let's say graphical graph let's say animation animation so the concept of next week next week Saturday okay, so go go the 9.1.1 go very go passage so now go by the legal, moral, ethical, and cultural appreciation to achieve. So, go to 9.2.1 software copyright privacy. Copyright, let's say, PC to go copyright. So, software is protected by copyright laws in match the same way as music CDs, videos, and articles from magazines and books are protected. Software copyright law. I don't software to marry. I go to permission machine, like the machine, you don't machine. Illegal. So, once software supply on CD or DVD, there are certain rules that must be obeyed. Okay, it is illegal to make a software copy and then sell it or give it away to a friend or a colleague. Use software over network in multiple computers, and the license has been acquired to allow that to happen. Choose coding from copyright software in your own software and then pass this software or sell it as your own without the permission of the copyright holders. Run out the software package, use the name of the copyrighted software or other software without agreement to do so. So, a good software copy Google to now PB that, to now be illegal. Now, software, let's see, command software with high. Time the command software, number the software. That's really illegal. Now, this software a program or copy Google or go program up, let's say, any coding your head, that's illegal. This software got to me out around already. After the papele, illegal to me out illegal. This software, this software, no go to commission download in the papele, illegal. So, let's say software go license code on our for software piracy, pirate loader, not piracy illegal copy software.
Software piracy is a big issue among software companies. They may manage to stop the illegal copy of software and to stop illegal copies being used once they have been sold. There are a number of ways software is protected either by making installer agree to certain conditions or by methods which require the original software to be present for the work. So, the software piracy is what I can do the community up to load and need. So, browser and go through Baloja, the product keys are through the this software go what don't do go Baloga, license key product key, product key, Yamate video, go pay software Dolomiaro. So, Uma solution, window don't let do it. Microsoft has product division phase of it. Babu le product key without halo. Koku time babile. Microsoft me the license, issue the Dora. Obina take a license where I look no alumon bolaro. So the product key down about. Another watcher the product go don't like a terms and condition agree loader. Obina another cook. The Bogumia go or Melodia, Bogumia go Gumadolo, Gokimatona Machino, Erdao Yai, examine you tie Joale. So Suramaga group Bashi or the show how let's see, go a quail. The software go down with the Roshi, Baluga, a quail go out, selected eye. A go out go up PS3 to PS4 games at it. A games at it, by game with she, Odama. A game will games on the Roshi, Baluga, set hego, any game with here. Game with Tedama, games all the game with Tedai, games all Solomia. Obina, Minagua, what DVD quay by you, or DVD quay Tedama, Baluga, quay Giuliani, or Commodore Giulia, Lumia. Now we are going to Dungas or Donia, Dungas memory still will stick to Gora. So basically, what this software go down with Roji, Ecombria paid her a stick the O, Comdare Tedame, the still a Comdane join her of less over Veruya, and I'll got Dungaluko. Obina. So, Jajala. Okay. So, legal, moral, ethical, and cultural implication. The IT solution of the Kamago, legal by Saya, morality by Saya, ethics by Saya, cultural by Saya, implication is a Goroshi. So, legal about Buale, the outbreak in Yamini Nagura. Obina? Morality is about Buale, Chin and Yamini Nagura. So, legal cover the law, whether I actually punishment my law, legal about the Google Haga, open in Yamini Nagura. A one if you go, good Lesima, Koshima, let's say, Tiao, what? Look what time I thought to Russian and Babile, legal view of my Tiao Demiji, Arabogina, Taramino Colombia. So, now about morality. Morality of Babile, it governs the private and personal interaction between people and it's usually determined by the person concerned. Morality of Babile, the loot Ujinsi, after all, Lotin and Manotina, will say them a kind of Jagobura. Oh, so, Uma solution, well, let's say, okay, let's say go one of your let's say Lando Channel with Tower, let's say Pajama, what Lando Channel with Tower. Pajama don't lose my Bisham, right? My Pajama by downside to the or clearly she Odamla. So let's say clear one of your let's say a go child la petty. Go child la petty. Personally, people to go to one go library. A one of your door person will do a child Chagan of your blue yome, showing like the one clear being wheels over your trouble. Okay, that's legal legal right? It's illegal people. The outward many other people. Damn it, I got moral people. I go low than a hala. Maho, Hobina Lomoshi. So morally, the knowledge. Hobina, Ludi Uji, to Lotina, running around something around morally local. Hobina. Now the question ethics. I think I got blue biome. I think there is a girl, Minodi, Hodamla, Media Dushila. I think I got a Golomimano. I think I got basically what rules here, now rules and regulation. Now, those are the morality of the morality of the good, the Alchinzi agency. Hobby, I think I got a papillero, a poetical agency. Hobby. So, at this government professional interaction, for the macro behavior praised by society or group of people, sometimes going against the individual own sense of morality. Hobby, the casualty at the morality. Makaila Mule Pinani. So I think so basically below the opium. Okay, let's say a one of your let's say the Chandakuma one of your CRP Lulone with Havaro. Or Chandakuma Lulone was CRP Lulone. So the Chang in a Jamima was CRP and Lulone. Chang Ea Papilero, go Papilero, go Sabine Kamapomo, go presentation, test body, the Lechamatu go be. Go any higher don't we go? Jumping up, Pian Notion era papille, at the Gapilla, at the game view. Hobby.
မင်းတို့စဉ်းစားကြည့်လိုက်ကွာအကွာနေပြီးဒီចောင်းအရာကိုပေးထားတဲ့ resource တွေဒီ presentation နဲ့သုံးမြကွာကိုចောင်းပြမှာသွားတင်တယ်အဲ့ဒါ moral ဖြစ်လား moral ဖြစ်တယ်ဟုတ်တယ်မလား moral မဖြစ်စရာအကြောင်းမရှိဘူးဟုတ်တယ်နော်ဒါပေမဲ့ ethical ဖြစ်လား ethical မဖြစ်ဘူးဟုတ်ပြီနော်ဒါသဘောပေါက်ကြလားမသိဘူးတခုနဲ့တခုဘယ်လိုကွာလဲဆိုတာဟုတ်ပြီနော် okay so နောက်တစ်ခုကကျတော့ဗာလဲဆိုတော့ culture ကျတော့ယဉ်ကျေးမှုပေါ့ဟုတ်ပြီနော်တနေရာယဉ်ကျေးမှုချင်းတူလားယဉ်ကျေးမှုချင်းမတူဘူးဟုတ်ပြီနော်အခုမှဆိုလို့ရှိရင်ဟို let's say နိုင်ငံခြားမှာဆိုလို့ရှိရင်ဟိုဘာဖြစ်လဲကိုယ့်တဲ့ကြီးရဲ့သူတွေဘယ်လိုကိုနေမဲ့တက်ခေါ်တယ် right ဒီမြန်မာပြည်မှာကျတော့ကိုယ့်တဲ့ကြီးရဲ့သူတွေနေရဲ့တက်ခေါ်လားတက်မခေါ်ဘူးဟုတ်တယ်မလားကိုတို့ကသိမလားရှေ့ကနေပြီးတော့ဦးတို့အကိုတို့ပါအောင်နဲ့ခေါ်ရတယ်ဟုတ်ပြီနော်တခုနဲ့ခုကာချာတူလားမတူဘူးအဲ့ဒါလည်းနောက်တစ်ခုပဲဟုတ်ပြီနော် so essentially anything which break the law is termed illegal example from ICT would include copying software and that selling without the permission of the copyright holders ဟုတ်ပြီနော် so နောက်တစ်ခုကျ morality ကဘာလဲဟိုလူချင်းစုရဲ့morality cover the human desire to distinguish between right and wrong the only problem here is that the culture can get in the way ဟုတ်ပြီတခါကျလို့ရှိရင်ကွာကိုယ် morality နဲ့ဘာဖြစ်လဲ ethics တွေ culture နဲ့ဘာဖြစ်တခုတစ်ခု clash ဖြစ်တယ်ဟုတ်ပြီနော်အဲ့လိုမျိုးရှိတယ် so what may be immoral in some cultures is regarded as acceptable practice in other cultures so တချို့ culture တွေမှာမကောင်းဘူးလို့သတ်မှတ်ထားတဲ့ဟာပဲဖြစ်တယ်တချို့ culture တွေမှာကျကောင်းတယ်လို့သတ်မှတ်ထားတာမျိုးရှိတယ်ဟုတ်ပြီနော် because something is immoral it isn't necessarily illegal ဟုတ်ပြီတခုက immoral ဖြစ်တဲ့အတွက်ကြောင့်မို့အဲ့ဒါက illegal ဖြစ်တယ်မျိုးမဟုတ်ဘူးဟုတ်ပြီနော် so alternate website or creating fake website is not it's illegal ကိုက website တွေဟိုပြောင်းပြတာ website တွေအတူတွေလောက်တာအဲ့ဒါပဲဖြစ်လေ illegal မဖြစ်ဘူးဟုတ်ပြီနော်ဒါပေမဲ့ကိုတော့အဲ့ website တွေသုံးပြီးမကောင်းတဲ့ဟာတွေလုပ်ပြီးဆိုလို့ရှိရင်ဘာဖြစ်လဲ illegal ဖြစ်ပြီဟုတ်ပြီနော် so let's say အကွာနေပြီးတော့ let's say အကွာနေပြီးတော့ဒီနိပညာရှင်တယောက်ကွာအကွာဘာလို့လဲဆိုတော့အကွာ website ကိုစောက်လိုက်တယ်အဲ website ကိုကိုကဘယ်လိုနာမည်ပေးလဲဆိုတော့ကိုက left calculator ဆို website ပေးလိုက်တယ် so ဘာဖြစ်လဲဆိုတော့အမှသိရမလားမင်းတို့ left calculator ဆိုမင်းတို့သိမယ်တင်တယ်ငါကတူမှာပေါ့ဘာဖြစ်လဲမင်းတို့နာမည်နှစ်ခုရေးထည့်လို့ရတယ်ကွာတို့ရှိအဲ့နာမည်နှစ်ခုကဘယ်လောက် percent compatible ဖြစ်တယ်ဆိုပြီးပြန်ပြပေးရလေသိကြမယ်မဟုတ်တယ်မလားဟိုငကိုရရှိထား so ကိုကအဲ့လို website တွေတခုလုပ်ရတယ်အကောအဲ့လို website တွေလုပ်ပြီးအကောအကောတငယ်ချင်းဆိုကွာအဲ့ဒီ website ကိုပေးလိုက် link ပေးလိုက်တယ်အဲ့ဘာလို့လဲဆိုတော့ကိုတငယ်ချင်းကသူတို့နာမည်ထည့်တယ်ပြီးတော့သူတို့ကြိုက်တဲ့ကောင်မလေးနာမည်ထည့်လိုက်တယ်ပြီးတော့ညသူက calculate ဆိုပြီးနှိပ်ကြည့်တယ်ဟုတ်ပြီနော်အဲ့ဒါဘာဖြစ်သွားပြီလဲအကောကနေပြီးတော့သူတို့ကြက်တဲ့ကောင်မလေးကဘယ်လိုလဲဆိုတာကိုကကိုယ့် database တွေရောက်သွားတယ်နော်ကိုသိသွားပြီဆိုတော့သူတို့ကကိုယ့် website တွေမှာရက်ထည့်ရတဲ့အတွက်ကြောင့်မလို့ so အဲ့ဒါကဘာဖြစ်လဲဒါ prank နေနဲ့အဲ့ဒါက illegal ဖြစ်လား illegal မဖြစ်ဘူးဟုတ်ပြီနော် okay ဒါပေမဲ့ကိုအကောဘာဖြစ်လဲဆိုတော့အကောကိုယ်တင်ရသွားပြောတယ်ဟေ့အောင်မင်းငါ့ကိုပတ်စံ1000ပေး1000မပေးလို့ရှိရင်အဲ့ကောင်မလေးကိုမင်းကြက်တာငါသွားပြောမယ်ဆိုပြီးတော့အကောသူတို့ကို blame လုပ်လို့ရှိရင်ဘာဖြစ်သွားပြီလဲအဲ့ဒါက illegal ဖြစ်သွားပြီဘာပေါ့လားမသိဘူးဟုတ်ပြီနော် so အဲ့တော့မင်းတို့သိရမှာ moral ဖြစ်တာနဲ့ illegal ဖြစ်တာဒီကောင်ကနည်းနည်းဟိုconverge ဖြစ်တယ်ကွာသိရမှာနည်းနည်းဟိုမြောက်ဒီမြောက်ဖြစ်တယ်အဲ့ဒါလေးမင်းတို့သိရမယ်ဟုတ်ပြီနော် Unethical behavior is essentially breaking a code of conduct. For example, if somebody works for a software company and passes on some of the ideas to a rival company, this will be regarded as unethical behavior. And if the software passes on its part of national security, then it is actually illegal to do this. So let's go so that be what example. Let's say go company let's say future plan တွေရှိတယ်။ future plan တွေကိုနောက်တစ် company ကိုသွားပြောလိုက်တယ်။အဲ့ဒါဗာလေ illegal ဖြစ်တယ်။ sorry unethical ဖြစ်တယ်။ဟုတ်ပြီနော်။ The importance of culture is less clear-cut. Writing software games that make fun of religion could be seen by some people as unacceptable behavior. But some culture would find it funny and wouldn't understand why it was seen as offensive. So culture လည်းဘာဖြစ်လဲတခုနဲ့တခုမတူ။ so နိုင်ငံခြားမှာဆိုလို့ရှိရင် let's say Christian ဆိုလို့ရှိရင်မင်းတို့တွေ့အောင် gain နေ meaning မှာဘာဖြစ်လဲဟိုJesus ကိုတို့ရှောက်ထည့်ကြတယ်။ဒါဘာဖြစ်လဲသူတို့ကအဲ့လောက်ထိ offensive ဖြစ်လားမဖြစ်ဘူး။သူတို့ကအဲ့လောက်ထိ give မဆိုင်ကြဘူး။ဒါပေမဲ့ဒီလိုဒီ Buddhism ဘက်မှာဆိုလို့ရှိရင်เนาะဒီဗုဒ္ဓကိုအဲ့လို meaning ပိုင်းထည့်လို့ရှိရင်ဘာဖြစ်သွားပြီလဲ root ဖြစ်သွားတယ်။ဘာလို့ဆိုတော့တယောက်ကာချာတူလားကာချာမတူလို့ကြောင်းလို့ဟုတ်ပြီနော်အဲ့လိုမျိုးရှိရယ် so ဥမာဆိုရင်နောက်တစ်မျိုးပေါ့ဘယ်လိုပြောရမလဲlet's say အကွာနေပြီးတော့ဒီမှာအကွာနေပြီးတော့ let's say အကွာ clothing brand တစ်ခုရှိရယ်ပေါ့ clothing brand တစ်ခုရှိရယ် so let's say ကို perfume brand ရှိပဲထားပါ perfume brand တစ်ခုရှိရယ် so perfume brand ကိုအကွာကြတော့အကွာ advertise လုပ်ချင်တယ်တကဘာလုံးမှာ advertise လုပ်မယ်အကွာ American မှာ advertise လုပ်လို့ချင်ကိုဘာလုပ်လို့ရလဲ molecule လေးကိုငါလို့ရတယ်ကွာပြီးမှသူတို့က bikini ပါဝတ်ခိုင်းပြီးတော့အကွာ advertise လုပ်လို့ရတယ် so ဒါပေမဲ့ကွာအကွာဒီ perfume ကို advertise လုပ်မယ် Middle East ကိုသွားပြီးအဲ့လိုလုပ်လို့ရလားလုပ်လို့မရဘူး right Middle East မှာဆိုလို့ရှိရင်ဘာဖြစ်လဲ Mickey ရဲ့လုံခြုံမဲ့ဝတ်ကသူတို့ကာရှာရနော်အဲ့လိုနေရာမှာကွာ bikini တွေသွားပြီးဝတ်ခံလို့ရလားဝတ်ခံလို့မရဘူးဟုတ်ပြီနော် so အဲ့ဒါ culture difference ပေါ့အဲ့လိုမျိုးရှိရယ်ဟုတ်ပြီနော်ဒါတော့ကြလားမသိဘူး okay
so ဒီမှာပြီးလို့ချင်း exercise 90 ရှိရယ်so တော့ဒီမှာပြောတာ June uses sign off the software routine from his day job when writing community game okay ဒီမှာကိုကြည့်ကြည့်အောင် suppose June work for a company during the day that develop and market software for use by car manufacturer in the evening he works with a small team who write software for community game now June ဘာဖြစ်လဲမနက်ပိုင်းကျတော့ဘာလုပ်လဲဆိုတော့သူကsoftware တွေ develop လုပ်တယ်ကွာ market develop and market software လုပ်တယ်ဘယ်သူဘာအတွက်လဲ car manufacturer တွေအတွက်သူညဘက်ကျတော့ဘာလုပ်လဲဆိုတော့သူက game တွေ community game တွေရေးဆွဲတယ်ဟုတ်ပြီနော် so ဒီမှာသူတို့တဲ့ဟာရရှိရကွာသူတို့တဲ့ဟာတွေကဘေကောင်တွေကethical ဖြစ်လဲဘေကောင်တွေ immoral ဖြစ်တယ်ဘေကောင်တွေ illegal ဖြစ်တယ်ဘေကောင်တွေအကုန်လုံးဖြစ်တယ်အဲ့ဒါကိုကိုယ်ကရွေးပေးရမယ် so John uses sign off the software routine from his day job when writing community game သူ့ရဲ့ day job ကကွာsoftware ရေးသားနည်းပုံစံတွေတော့ဘာသုံးပြီးတော့သူ community game တွေမှာသွားရေးတယ်အဲ့ဒါကဘာဖြစ်မှတင်လဲ ethical ဖြစ်မှတင်လား immoral ဖြစ်မှတင်လား illegal ဖြစ်မှတင်လား Unethical. ethical မှန်တယ်ဟုတ်ပြီနော် so ကိုမင်းတို့ဘာလို့သိချင်တော့ဒါတွေအကုန်လုံးပြန်ဖတ်မယ်ပြီးလို့ရှိရင်ဒါလေးတွေ1 2 3 4 5 6 7ဖြည့်ပေးသိချင်တယ်ဟုတ်ပြီနော်အကိုတယောက်ချင်းစီမေးမယ်ဟုတ်ပြီနော်အကိုအချိန်9မိနစ်လောက်ပေးမယ်ချက်ဖတ်လိုက်ပါဟုတ်ပြီနော် John claims the software routine he uses from his day job were all written by himself okay သူကပြောတယ် John ကပြောတယ်တဲ့သူသူ day job မှာရေးတဲ့ဒီ software routine တွေအားတဲ့အကုန်လုံးကသူ့ဘာသူရေးထားတယ်လို့ပြောတယ်ဆိုတော့ဒါကမင်းတို့သိချာနားလဲမှာမဟုတ် software routine ဆိုတာမင်းတို့သိချာနားလဲမှာမဟုတ်တော့ကိုကဒါပါလဲဆိုတော့ immoral လို့ကိုပြောလိုက်မယ်ဟုတ်ပြီနော်သူ့ကိုကြော်သွားလိုက်မယ်သူတို့ဆက်သွားကြမယ် so John have signed out his software written overseas but only pays them a very low wage to do the work John ကဘာဖြစ်လဲသူ program အတွက် software တွေဘာဖြစ်လဲဆို overseas ကနေပြီးတော့ overseas ကလုပ်သမားတွေကိုတွားရေးခိုင်းတယ်ဒါဘာဖြစ်လဲဆိုတော့သူတို့ပတ်စံပေးတာအရန်တင်းတယ်အဲ့ဒါကဘာဖြစ်မဲ့တင်လဲ ethical လား immoral လား illegal လားအကိုဘယ်သူ့မင်းကောင်းမလဲဆိုတော့ let's say မင်းခန့်အောင်မေးမယ်ဘာဖြစ်မဲ့တင်လဲညီ hello မင်းခန့် are you thereဟုတ်ရှိရပေါ့ကျွန်တော်ဘက်ကအတန်နေနောက်ကျတယ် ethical immoral illegal ဘာဖြစ်မလဲ3ကမြန်ပြောမယ်အချိန်မရှိဘူး okay sign yes ဘာဖြစ်လဲ illegal illegal မှားတယ်ဘာဖြစ်လို့ illegal ဖြစ်တာလဲတော့ပတ်စံပေးတယ်မဟုတ်ဘူးလား okay sign ဘာဖြစ်မလဲ immoral ဘာလို့ immoral လို့ထင်တာလဲကောင်းတယ် immoral ဘာလို့ဖြစ်တာလဲပြောမင်းတို့စာမရကြဘူးလားစိမ့်နေတယ် okay ဟင်းစော်တဲ့အဲ့ဒါဘာလဲ ethical immoral ဘာဖြစ်မလဲ Unethical. why Because it's like exploiting. အဲ့ဒါကဟို immoral ဖြစ်တယ် ethical ဖြစ်တယ်ဟုတ်ပြီနော် so number 3ကိုကြည့်ကြအောင် John have signed on his okay sorry 4ကိုကြည့်ကြအောင် John write signed on his computer game using the computer system in his day job so ဘာဖြစ်လဲဆိုတော့तू နေဘက်ကြလို့ရှိရင်ကွာ तू အလုပ်လုပ်တယ် right အဲ့ဒီ day job ရဲ့ computer သွားလုပ်တယ်ဒါပေမဲ့အဲ့ day job ကုမ္ပဏီမှာတခါကြလို့ရှိရင် तू အားနေရချင်းရှိတယ်အားနေချင်းမှာ तू ဘာလုပ်လဲဆိုတော့အလုပ်ကိုလက်စစ်ကွာအလုပ်ကိုစော်ပြီးသွားရထားပါတော့ဒါဆို तू ဘာလုပ်လဲဆိုတော့ day job ကိုအလုပ်ဆက်မလုပ်ပဲနဲ့ तू ဘာလုပ်လဲအဲ့ computer game တွေထားပြီးရေးနေတယ်အဲ့ဒါက ethical ဖြစ်လား immoral ဖြစ်လား illegal ဖြစ်လားဟိုကဖြေပြီးမယ်ဟန်ဒူးဆိုင်ဖြေပြီးမယ် Immoral. ethical ဖြစ်တယ်နော် immoral မဖြစ်ဘူး ethical ဖြစ်တာဟုတ်ပြီနော်အသိညီတာမညီဘူး company ရဲ့ company ပိုင်ပစ္စည်းကိုသုံးပြီးတော့တခြား company တွေလုပ်ပေးနေဖြစ်တဲ့ကြောင့်လို့ဟုတ်ပြီနော် to have advertise his computer games John hired the hacker who breaks into website so that product appear which advertise the game free of charge so သူ့ computer game တွေကိုဘာဖြစ်လဲသူကကြော်ညာကျင်တယ်ကြော်ညာကျင်တဲ့အတွက်သူကဘာလုပ်ချင်လဲဆိုတော့သူက hacker တယောက်ကိုခိုင်းတယ် hacker တယောက်ကိုသူကနေပြီးတော့ငှားလိုက်တယ် hacker ကဘာဖြစ်လဲဆိုတော့သူများတယောက် website တွေကိုဝင်တယ် website တွေကိုဝင်ပြီးတော့သူ့ရဲ့ game ကိုလိုက်ကြော်ညာပေးတယ် sign အဲ့ဒါက illegal ဖြစ်လား immoral ဖြစ်လား ethical ဖြစ်လား illegal ဖြစ်တယ်ဟုတ်တယ်မလားဘာဖြစ်လဲ
hack လုပ်တဲ့အတွက်ကြောင့်မလို့ဘာဖြစ်လဲ website တွေ hack လုပ်တဲ့အတွက်ကြောင့်မလို့အဲ့ဒါက illegal ဖြစ်တယ်ဟုတ်ပြီနော် Some of the games software written by Jones company made fun of people who have certain disability Jones company ကကွာလုပ်တဲ့ game တွေကဘာဖြစ်လဲဆိုတော့ disability ဖြစ်နေတဲ့သူတွေသိမလားမကြမ်းမှာမတမဆွဲဖြစ်တဲ့သူတွေဘာဖြစ်လဲဆိုတော့သူကလှောင်ပြောင်တဲ့ဟာတာတွေထည့်ထားတယ်အဲ့ဒါက ethical ဖြစ်လား immoral ဖြစ်လား illegal ဖြစ်လားဟောမေးမယ်မင်းခန့်အေးမြန်ပြမယ်ညီညီဖြစ်မယ်မြန်ဖြစ်မယ်အရန်ကြာရင်တော့ညီ Okay နှေးလိုက်ဘာဖြစ်မလဲအဖေက immoral and ethical များသောအားဖြင့်တော့ဘာဖြစ်မလဲဆိုတော့ immoral ဖြစ်နေမယ်ဟုတ်ပြီနော် Some of the game that John writes collect information from the user computer and send the data back to John's computer ဒါကဘာဖြစ်မလဲကြိုက်သူဖြေလို့ရတယ်အခုအဲ့ဒီတော့အဲ့လိုရှောက်မတုံးချင်း unethical ပဲဖြစ်မရဘူးเนาะမရဘူးအဲ့ဒါ illegal ဖြစ်တယ်เนาะ data ကိုလုံးဝယူခွင့်မရှိဘူး customer ရ data ယူခွင့်မရှိဘူးဟုတ်ပြီနော်ဟုတ်မြို့ data integrity အကြောင်းကိုမသိရသေးဘူးလားသင်ဝိုင်းမဟုတ်ဘူးလား Okay မသိရသေးဘူးထင်တာ Okay I'm not sure data protection act ကိုပြော data protection act လေးဘာလဲကိုမလိုအပ်တဲ့ data ကိုသိသိခွင့်ရှိလားမရှိဟုတ်တယ်မလားအဲ့ဒါ illegal ဖြစ်တယ်ဟုတ်ပြီနော် data protection act ကိုပြောတာဟုတ် So နောက်တစ်ခုကဘာရှိရတော့ should the internet be police internet ကိုဘာဖြစ်လဲ police လုပ်တင်တာ internet ကို government က control လုပ်တင်တာပေါ့ So internet တချို့ဆိုရဘာဖြစ်လဲဆိုတော့ internet ကိုcontrol လုပ်တင်နေတယ် argument in favor of self-found internet control သူတို့ဘာပြောလဲဆိုတော့ it would prevent illegal material being posted on website တွေမှာဘာဖြစ်လဲ illegal ဖြစ်တဲ့ material တွေကိုတင်လို့မရတော့အခုမှဆိုလို့ရှိရင်racist ဖြစ်တဲ့ comment တွေ pornography တွေterrorist activity တွေဘာဖြစ်လဲတင်လို့မရတော့ internet ပေါ်မှာဟုတ်ပြီနော်ဘာဖြစ်လဲဆိုတော့သူတို့ဘာပြောကြလဲဆိုတော့ people find it much easier to discover information which has serious consequences အဲ့တော့ဘာဖြစ်လဲဆိုတော့သူတို့ပြောတာက internet ပေါ်မှာဘာဖြစ်လဲအရင် dangerous ဖြစ်တဲ့ information ကိုရှာလို့ရပါဘူးအခုမှဆိုတော့ဘုံတွေဘယ်လိုစောက်ကမလဲ hacker ဘယ်လိုဖြစ်ကမလဲအဲ့လို information ဘာဖြစ်လဲ internet ကရှာလို့ရတယ်ဟုတ်ပြီနော်နောက်ပြီးရင်သူတို့ဘာပြောလဲဆိုတော့ self-found control would prevent children and other vulnerable groups from being subjected to undesirable websites so တချို့သူတွေအသက်မပြည့်တဲ့သူတွေဘာဖြစ်လဲဆိုတော့အခု internet သုံးတဲ့အခါဘာဖြစ်လဲဆိုတော့အခုတော့ internet က control တဲ့သူရှိလားလုံးဝမရှိဟုတ်တယ်မလားအဲ့တော့ဘာဖြစ်လဲဆိုတော့ internet သုံးတဲ့အခါမှာကိုမမြင်ချင်တာတွေကိုအတွက်မသိလျော်တာတွေဘာဖြစ်လဲကိုကတွေ့နိုင်တယ်ဟုတ်တယ်မလားအဲ့တော့ကသူတို့ကဘာပြောကြလဲဆိုတော့ဒီ internet ကို control လုပ်လို့ရှိရင်ကလေးငယ်တွေကသူတို့မတွေ့စေချင်သူတို့မတွေ့တဲ့ဟာတွေမတွေ့ရတော့ဘူးပေါ့အဲ့ဒါပြောချင်တာဟုတ်ပြီနော်နောက်သူတို့ဘာပြောလဲဆိုတော့ control လုပ်တာလို့ရှိရင်ကိုဗာလဲ fake news တွေ fake information တွေကိုလူတွေတင်လို့မရတော့ဘူးပေါ့တချို့သူတွေကဘာပြောလဲဆိုတော့ internet ကို control မလုပ်သင့်ဘူးပေါ့ဘာဖြစ်လဲဆိုတော့ material published on website is already available from other sources အခု website ဒီမှာတင်ထားတဲ့ material ဘာဖြစ်လဲတခြား source တွေမှာအခုတော့ available ဖြစ်ပြီးသားဖြစ်တယ်လို့ကြောင့်မလို့ဟုတ်ပြီနော်နောက်ပြီးတော့ချင်းဘာဖြစ်လဲဆိုတော့ internet ကိုဒီ police လုပ်ဖို့ဆိုတာဘာဖြစ်လဲအရန်ကိုဈေးကြီးနေမယ်ဟုတ်တယ်မ internet ဆိုတာဘာကြီးလဲအကြီးပဲအဲ့တော့ police လုပ်ဖို့တော့ဘာဖြစ်လဲအရန်ကိုဈေးကြီးနေမယ် it will be difficult to enforce rules and regulation over global scale global တခုလုံးဒီကမ္ဘာကြီးတခုလုံးမှာဘာဖြစ်လဲအဲ့လို law တွေလုပ်ဖို့ဆိုတာဖြစ်နိုင်လားမဖြစ်နိုင်ဘူးဟုတ်တယ်မတနိုင်ငံကဥပဒေတွေတူတာမဟုတ်ဘူးဟုတ်အဲ့တော့လုံးဝမဖြစ်နိုင်ဘူးဟုတ်ပြီနော် it can be argued that policing will go against freedom of information speech တချို့သူကဘာပြောလဲဆိုတော့ဒီလို policing လုပ်ချင်ဘာဖြစ်လဲ freedom of information freedom of speech ကမရှိတော့ဘူးပေါ့အဲ့ဒါလေးပြောကြတယ်ဟုတ်ပြီနော်နောက်ပြီးတော့ many topics and comments posted on website are already illegal and laws already easy to deal with their offenders ဟုတ်ပြီဒီလို terrorist activity တို့ဒီ pornography တချို့ဟာတွေကဘာဖြစ်လဲ illegal ဖြစ်တယ်အဲ့ illegal ဖြစ်တဲ့ဟာတွေ deal ဖြစ်ဖို့တော့ဘာဖြစ်လဲအခု law တွေရှိပြီးသားဖြစ်နေတယ်ဟုတ်ပြီနော်နောက်ပြီးတော့နောက် argument တစ်ခုကကြတော့ who is to decide what is illegal or offensive ဘယ်သူကနေပြီးတော့ဘယ်ကောင်ကတရားမဝင်ဘူးလဲဘယ်သူက offensive ဖြစ်လဲဆိုတာဘယ်သူကဆုံးဖြတ်မှာလဲပေါ့ဟုတ်ပြီနော်ဘာလို့ဆိုတော့အခုစောပြောမှုသလိုပဲလူတယောက်အတွက် offensive ဖြစ်တဲ့ဟာလူတယောက်မကြိုက်တဲ့ဟာနောက်တယောက်ကြိုက်တာဖြစ်နိုင်တယ်လူတယောက်ကြိုက်တဲ့ဟာနောက်တယောက်မကြိုက်တာဖြစ်နိုင်တယ်ဟုတ်ပြီနော်အဲ့လိုမျိုးရှိတယ် so ဒါဆိုလို့ချင်းဒါ chapter 9တခုလုံးပဲအကုန်ပြီးသွားပါပြီ so ကိုမင်းတို့ကဘာလို့သိချင်လဲဆိုတော့ဒီမှာဒီ share the internet with police ကိုဖတ်သိချင်တယ်ဟုတ်ပြီနော်နောက်ပြီးလို့ရှိရင်ဒီ chapter နဲ့ပတ်သက်ပြီးတော့မေးချင်တာရှိလို့ရှိရင်ကိုမေးပါနော်ဒီ chapter တော့သင်တာပြီးသွားပါပြီ